ကျွန်တော်ရိုက်ကူးခဲ့တဲ့ရုပ်ရှင်တကားတွေတခြင်းလေးတွေကိုလည်းပြောပြီးပြစေဒီတခြင်းလေးကတော့ခိုင်မာလာနင်းစီလို့အမည်ရပါတယ်Thank you.